Hey, alo mwen mingla wa. Chano ro swan thabe phit par de. Dine video le ga ro chano ye tachin ga baba ma bwa no a ye pa ga de pisi le tkhu ko chano ye community le ga chano a pi ni audience de. Ni ko maung dama le ko chano ga lat saung pi daw ma le phit par de. A ri dot a giveaway chaung ma byo kin ma chano a yin daw Jesus tin saka le byo chin ma de. Jesus tin saka byo pi chano a chan nyan taung chin ma de. Okay, a ro patthama song a ni ne chano ကျွန်တော်ရဲ့ community တွေကညီကောင်မောင်နှမတွေအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ခြင်းပါတယ်။ဘာလို့လဲဆိုတော့လွန်ခဲ့တဲ့ရက်ပိုင်းကပဲကျွန်တော်ရဲ့ YouTube channel မှာ subscriber 10k ပေါ့နော်1000 10k ပြည့်သွားတယ်။ပြီးရင်ကျွန်တော်ရဲ့ Facebook page ကလည်း follower 4000 လောက်ရလာခဲ့တယ်ပေါ့နော်။အာဒါကကျွန်တော်လှုပ်လာခဲ့တဲ့2 minutes ပေါ့နော်။2 minutes လို့ပြောပေမဲ့ကျွန်တော်ကြားထဲမှာပြင်းလို့မလှုပ်တာတွေရောဒီအခြေအနေကြောင့်တော့ကျွန်တော်ပြက်ကွက်ခဲ့တာတွေလည်းရှိပါတယ်။အဲ့ဒီတော့အဲ့ဒါတွေထည့်နှုတ်လိုက်ရင်တော့တေချာလှုပ်ဖြစ်တာ1 minutes လောက်တော့ရှိတယ်ပေါ့နော်။အဲ့တော့ဒီဂျားထဲမှာကျွန်တော်ကိုအဲ့လိုမျိုးအမေးနဲ့မပြတ်အားပေးနေတဲ့လူတွေဟိုးအစကလေးကကျွန်တော်အားပေးရလူတွေဖြစ်ဖြစ်အစကနေအားပေးပြီးအလဲမှာပဲအားမပေးတော့တဲ့လူတွေပဲဖြစ်ဖြစ်ဒါမှမဟုတ်အလဲအားလင်းလာပြီးတော့အခုတည်းဒီအားပေးနေတဲ့လူတွေပဲဖြစ်ဖြစ်အားလုံးကိုကျွန်တော်အားပေးရလူတွေရောအားမပေးရလူတွေရောကျွန်တော်အားလုံးကိုကျေးဇူးအများကြီးတင်ခြင်းပါတယ်ကျွန်တော်ဒီ content creator ကိုစပြီးတော့လုပ်တော့ငါကျွန်တော်မှာကိုယ်ပိုင်ကင်မရာလည်းမရှိဘူးကျွန်တော်မှာကိုယ်ပိုင် laptop လည်းမရှိဘူးသူများကင်မရာနဲ့ငှားပြီးရိုက်ရတယ်သူများ laptop နဲ့ငှားပြီးတော့ကျွန်တော် edit လုပ်ရတယ်အဲ့လိုမျိုးပေါ့နော်အခက်ခဲတဲ့အများကြီးကျွန်တော်ကြုံခဲ့ရတယ်အဲ့ချားထဲမှာမှကျွန်တော်အခုဆိုရင်ကျွန်တော်မှာကိုယ်ပိုင်ကင်မရာလည်းရှိတော့ပြီကျွန်တော်မှာဒီလိုမျိုး equipment အကောင်းကြီးလည်းကျွန်တော်သုံးနိုင်တော့ပြီပြီးရင်ကျွန်တော်ဒီ edit လုပ်ဖို့လည်းကျွန်တော် laptop အကောင်းကြီးလည်းဝယ်နိုင်တော့ပြီအဲ့တော့အဲ့လိုမျိုးဖြစ်လာအောင်ကျွန်တော်ကိုလှုပ်ပေးခဲ့တာကကျွန်တော်ရဲ့သင်တန်းသားတွေပေါ့နော်ကျွန်တော်ရဲ့သင်တန်းသားတွေပြီးရင်ကျွန်တော်ရဲ့ client တွေပေါ့နော်အဲသူတို့တွေကိုလည်းကျွန်တော်ဒီကနေပြီးတော့ကျေးဇူးအများကြီးတင်ကြပါတယ်အဲ့တော့ဒုတိယအနေနဲ့ကျွန်တော်ဗာပြောချင်တယ်ဆိုတော့ကျွန်တော်ရဲ့ဒီ page မှာကျွန်တော် film making နဲ့ပတ်သက်ပြီးတော့ knowledge sharing နဲ့နောက်ပိုင်းကျွန်တော်တော်တော်များများလေးလှုပ်လာခဲ့တယ်ပေါ့နော်အဲ့တော့အဲ့ထဲမှာမှကျွန်တော်ဘယ်လိုမျိုး content တွေကိုတည်ခြင်းလဲဘာတွေကိုကျွန်တော်လှုပ်စေခြင်းလဲပေါ့နော်နောက်ထပ်ကဘယ်လိုမျိုး content တွေကိုကျွန်တော်ဖန်တီးစေခြင်းလဲအဲ့ဒါတွေကိုကျွန်တော်ကိုကျွန်တော်ရဲ့ဒီ comment တွေမှာပြောပြခဲ့ပါပေါ့နော်အဲ့တော့ကျွန်တော် like ကြည့်ပြီးတော့ကျွန်တော်တက်နိုင်တဲ့ဟာတွေပေါ့နော်ကျွန်တော်လိုက်ကြည့်ပြီးတော့တေချာလေးကျွန်တော် content တွေဖန်တီးပေးပါမယ်အဲ့တော့ comment တွေမှာသိချင်တဲ့ဟာတွေရှိရင်မိုက်ခဲ့ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ရဲ့တစ်ချိန်ကဘဝရဲ့ဒစိမ့်တစ်ပိုင်းလေးဖြစ်ခဲ့တဲ့PC လေးတစ်ခုပေါ့နော်အဲ့ဒါလေးကိုကျွန်တော် give away ပေးချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ရဲ့ဒီ Boya microphone လေးပဲဖြစ်ပါတယ်အဲ့တော့ဒီ Boya microphone လေးကကျွန်တော်လွန်ခဲ့တဲ့ပေါ့နော်တစ်နှစ်လုံးမှာကျွန်တော်တစ်နှစ်ပတ်ချလေးလောက်ပေါ့နော်အဲ့ပတ်ချလေးကျွန်တော်အရင်တော့ video တွေမှာကျွန်တော်တော်တော်လေးကိုသုံးခဲ့တဲ့ microphone ပဲဖြစ်ပါတယ်ဘာလို့ကျွန်တော်ကဒီကောင်လေးကိုဘဝတစ်စိတ်တစ်ပိုင်း give away လို့ပြောခဲ့တာလဲဆိုတော့ကျွန်တော်ဒီကောင်လေးကိုကျွန်တော်ခက်ခက်ခဲခဲနဲ့ရအောင်ဝယ်ခဲ့တာပဲဖြစ်ပါတယ်ကျွန်တော်ဒီကောင်လေးကိုကျွန်တော်ပတ်ဆိုင်သူများထဲကနေပြီးတော့ပတ်ဆိုင်ချီးပြီးတော့ရအောင်ကျွန်တော်ဝယ်ခဲ့တာပေါ့နော်အဲချီးပေးခဲ့တဲ့အကူကြီးကိုလည်းကျွန်တော်ဒီကနေပြီးတော့ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ကိုရဲသူအောင်ပေါ့နော်အဲအဲ့တော့သူကကျွန်တော်ပတ်ဆိုင်ချီးပြီးတော့ကျွန်တော်ဒီကောင်လေးကိုခက်ခက်ခဲခဲနဲ့ရအောင်ဝယ်ခဲ့တယ်အဲဝယ်ပြီးတော့ကျွန်တော်ဒီကောင်လေးကိုဆွဆွမင်းမင်းရဲ့ကျွန်တော်တုံးခဲ့တယ်ပေါ့နော်ပြီးတော့ရင်အခုကျွန်တော်ရဲ့ဗီဒီယိုကြည့်နေတဲ့ထဲမှာ creator လုပ်ရှင်တဲ့လူတွေရှိမှာပါအဲ့တော့ creator လုပ်ရှင်တဲ့လူတွေထဲမှာ microphone မဝယ်နိုင်တဲ့လူတွေရှိကောင်းရှိနိုင်လိမ့်မယ် microphone မဝယ်ရသေးတဲ့လူတွေလည်းရှိကောင်းရှိနိုင်လိမ့်မယ်အကြောင်းမျိုးမျိုးကြောင့်ပေါ့နော် microphone မရှိတဲ့လူတွေရှိပါလိမ့်မယ်အဲ့တော့အဲ့လိုလူတွေအတွက်ကျွန်တော်ရည်ရွယ်ပြီးတော့ကျွန်တော်ဒီ microphone လေးကို give away ပေးဖို့အတွက်စဉ်းစားလိုက်ရတာပဲဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော် give away ပေးခြင်းပါတယ်အဲ့တော့ give away မှာပါဝင်ခြင်းနဲ့ဆိုရင်တော့လွယ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးရပါမယ်ပြီး notification bell လေးကိုလည်း on ထားပေးပါပြီးတော့ကျွန်တော်ရဲ့ Facebook page ကို like and follow လုပ်ထားပေးပါဦးเนาะပြီးတော့ရင်ကျွန်တော်ရဲ့ Instagram account ပေါ့နော် Instagram account ကိုသွားပြီးရော follow လုပ်ပေးပါလို့ကျွန်တော်ပြောခြင်းပါတယ်အဲ့ဟာ၃ခုကိုလုပ်ပြီးသွားပြီဆိုရင်ကျွန်တော်ရဲ့ဒီအောက်ကပါနော်ဒီအခုပို့ဆက်အောက်မှာသွားပြီးတော့ကျွန်တော်ကို3ခုပါနော်ဒီ Photoshop နဲ့ပဲဖြစ်ဖြစ်တခုခုနဲ့အဲ့3ခုကိုပေါင်းပြီးတော့လာပြီးတော့ comment လေးမှတ်ပေးပါကျွန်တော်နံပါတ်တွေလိုက်ပြီးတော့တက်ပေးပါမယ်ပြီးရင်ကျွန်တော်ဒီ Google Random လုပ်တဲ့ဟာနဲ့ကျွန်တော် if we ပေါက်ပေးပါမယ်အဲ့တော့နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ကြပါမယ်ကျွန်တော်နောက်ထပ်ဘယ်လိုမျိုးဗီဒီယိုတွေထပ်ပြီးတော့လုပ်ပြရအောင်လဲဆိုတော့ကျွန်တော်ပြောပြလို့ရပါတယ် Conclusion ကိုကျွန်တော်ကိုယ်တိုင်ကားကြီးကနေပဲဖြစ်ဖြစ်ကျွန်တော်ပို့လိုက်မယ်တကယ်လို့မန္တလေးကလူဆိုရင်ကျွန်တော်ကိုယ်တိုင်လာပြီးတော့ပေးလိုက်မယ်ပေါ့နော်အဲ့တော့အားလုံးပဲနောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်